င်္ဂလာပါခင်ဗျာ2015ယူကော့ပွဲဟာမကြာခင်မှာပဲကျင်းပပြုမယ်ဒီ2015ယူကော့ပွဲဟာမြန်မာနိုင်ငံမှာကျင်းပပြီးခဲ့တဲ့ယူကော့ပွဲနဲ့မတူဘဲတတိပုဂ္ဂလလူတော်ကိုယ်စားလှယ်အများအပြားဝင်ရောက်ရှိတယ်မှာဖြစ်ပါတယ်တတိပုဂ္ဂလကိုယ်စားလှယ်တွေဟာဘလို့ယုံကြည်ချက်တွေရှိတယ်လဲသူတို့တွေဟာအခုလက်ရှိနေထိုင်ရဘာတွေခက်ခဲတွေရှိနေလဲဘာတွေစမ်းဆောင်နေမှာလဲဆိုတာနဲ့ပတ်သက်ပြီးတော့ဗဟန်းမျိုးတွေကနေပြီးတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်ချင်းတတိပုဂ္ဂလပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်ဝင်ရောက်ရှိနေမယ်တော်ညညတင်းနဲ့တွေ့ဆုံပြီးမြတ်ပြီးမှာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါကွဟုတ်ကဲ့အမောင်တို့နေနေပေါ့နော်တတိပုဂ္ဂလကိုယ်စားလှယ်ချင်းဘာသမှုတွင်ကျင်ဖြစ်ခဲ့ရလဲဆိုတာလည်းမျှော်ရှိပါပါခင်ဗျာအထက်ကတော့လေဟိုတတိပုဂ္ဂလကိုယ်စားလှယ်ဖြစ်နေရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာလဲဒါ၃နှစ်လုံးလုံးရပ်တည်ခဲ့တယ်လေအဲ့ဒီခါမှာအန်တီတကယ်ပဲပေါ့နော်ပြည်သူအကျိုးစီးပွားအတွက်ကိုပေါ့နော်ဟိုနိုင်ငံရေးပါတီကြီးကြီးမားမားနောက်ခံအင်အားမရှိဘဲနဲ့ပေါ့နော်အလွတ်လွတ်လပ်လပ်လုပ်နိုင်ခဲ့တဲ့လုပ်နိုင်ခဲ့တာလေအားလုံးအသိပဲလေအဲ့တော့အန်တီအနေနဲ့ကတတိပုဂ္ဂလဘဝနဲ့ပေါ့နော်လွတ်တော်ထဲမှာအစိုးရကိုထိန်းကျောင်းခြင်းအတတ်ပညာကိုပေါ့နော်နိုင်နိုင်နေနေအန်တီဆောင်ရွက်နိုင်ပြီလို့အန်တီယုံကြည်တယ်လေနော်နောက်ပြီးတော့ခုတတိပုဂ္ဂလအနေနဲ့ဝင်ရောက်ရှင်ပြိုင်နေဆိုတဲ့နေရာမှာမိမိကိုယ်ကိုမိမိယုံကြည်တာလည်းပါတာပေါ့နော်ပြည်သူလူထုကတခဲနဲ့တောင်းဆိုတာလည်းပါတာပေါ့နော်အဲ့တော့ပြည်သူလူထုကတောင်းဆိုတယ်ကိုကလည်းအင်တန်ဆန္ဒရှိတယ်ပေါ့နော်တခါပေါ့နော်အန်တီဒီမာမမေ့တယ်ပေါ့နော်အများတန်းအမှတ်ရနေတဲ့စကားတစ်ခွန်းရှိတယ်ပေါ့နော်ဒါဒေါ်အောင်ဆန်းစစ်ကြည်ပြောခဲ့တာပေါ့2012ဂျာပြတ်ရုပ်ောက်ပွဲမှာဒါမင်္ဂလာတောင်ညုံမြို့နယ်ရုံးခန်းဖွင့်ပွဲမှာပြောခဲ့တာလေးရှိတယ်ပေါ့နော်လူတယောက်ဟာတဲ့စိတ်ဆန္ဒရှိတယ်ဆိုလို့ရှိရင်တိုင်းပြည်တစ်ပြည်ကိုပြောင်းလဲနိုင်ပါတယ်တိုင်းပြည်တစ်ပြည်ကိုလှုပ်ရှားအောင်လုပ်နိုင်ပါတယ်အဲ့တော့အန်တီရန်ကုန်တိုင်းလွှတ်တော်မှာတတိပုဂ္ဂလဘဝနဲ့ရှိနေတဲ့ကာလအတွင်းမှာရန်ကုန်တိုင်းလွှတ်တော်ဒုံသာမကဘူးနိုင်ငံတော်သမ္မတရုံးနေပြည်တော်အထိပေါ့နော်အန်တီရဲ့အဆိုတွေမိခိုးနေတာဒါဟိုတရရရိုက်ခတ်မှုတွေရှိခဲ့တယ်ပေါ့နော်အဲ့တော့တတိပုဂ္ဂလတယောက်အနေနဲ့အန်တီလုပ်နိုင်ခဲ့တာလေအများကြီးရှိတယ်ပေါ့နော်ဒါကြောင့်မလို့လဲဒါတတိပုဂ္ဂလအနေနဲ့လဲအနေနဲ့ရွေးချယ်ဖို့ကိုရွေးချယ်ခံဖို့ကိုပေါ့အန်တီအနေနဲ့နောက်မတွန့်နေတာဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီနေရာမှာကြုံလို့အန်တီပြောချင်တာပေါ့နော်အန်တီတို့ဒီမိုကရေစီထွန်းကားတဲ့နိုင်ငံတော်တော်များများမှာပေါ့နော်တတိပုဂ္ဂလကိုယ်စားလှယ်တွေရဲ့အခမ်းကဏ္ဍကတော်တော်လေးကြီးမားပါတယ်ပေါ့နော်အဲ့တော့တချို့ကတော့ပြောချတယ်ပေါ့တတိပုဂ္ဂလကိုယ်စားလှယ်တွေဟိုဘာမှမလုပ်နိုင်ဘူးပေါ့နော်ဆိုပြီးပြောချတယ်အဲ့တော့ဒါအန်တီကအဲ့ဒါဆိုလို့ရှိရင်ဟိုအဖြေပေးချင်ပါတယ်အန်တီတို့ဥပမာအဖြစ်ဂျာမနီနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်သမ္မတတက်တန်း၅ချိန်တိုင်းနိုင်လောက်သွားခဲ့တာကဒါတတိပုဂ္ဂလအမှတ်ပါနော်ဂျာမနီနိုင်ငံမှာအခုလက်ရှိလဲအိုင်စလန်နိုင်ငံမှာသမ္မတကတတိပုဂ္ဂလအမှတ်ပေါ့နော်အဲ့တော့အန်တီတို့ရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ကြည့်တဲ့အခါကျတော့လေအစိုးရဖွဲ့ဖို့ဆိုလို့ရှိရင်အရင်ဆုံးသမ္မတကိုရွေးချယ်ရမှာလေအမျိုးသားလွှတ်တော်ကဒါသမ္မတအဖြစ်တဦးကိုအစိုးတင်သွင်းရမယ်ပြီးသူလွှတ်တော်အုပ်စုကသမ္မတအဖြစ်အစိုးတင်သွင်းရမယ်တခါတမန်တော်ကကိုယ်စားလှယ်အစုအဖွဲ့ကသမ္မတအဖြစ်ကိုယ်စားလှယ်တဦးကိုပေါ့နော်အစိုးပြုအဲ့လိုအစိုးပြုတဲ့အခါမှာလွတ်တော်ကိုယ်စားလှယ်ဖုတ်တီးဖြစ်စေပြင်ပလူဖြစ်စေသူကအစိုးပြုနိုင်တယ်အဲ့တော့တတိပုဂ္ဂလအမတ်ကိုသမ္မတအဖြစ်အစိုးပြုလို့မညာဘူးလို့ဖွဲ့စည်းပုံအခြေခံဥပဒေကတတ်ထားတာမရှိဘူးနော်ဖွဲ့စည်းပုံအခြေခံဥပဒေကပြောထားတယ်ပြင်ပပုဂ္ဂိုလ်ကိုယ်တော်မှသမ္မတအဖြစ်ခန့်အပ်နိုင်တယ်လို့နော်သူကပြောထားတယ်အဲ့တော့အန်တီကဒါတွေပြောနေတော့သမ္မတလူချင်းလို့ပြောနေတာမဟုတ်ဘူးပေါ့နော်ဒါဖော်စီကိုအခြေခံဥပဒေရဲ့မှာပြန်တန်းထားတာကြီးပြောတာနော်တခြားနိုင်ငံတွေမှာတတိပုဂ္ဂလအမတ်တွေအနေနဲ့ပေါ့နော်လုံနိုင်ခဲ့တဲ့ကိစ္စတွေကအန်တီကဥပမာနဲ့ဒါရှင်းပြတာပေါ့အဲ့တော့ဟိုအချုပ်ပြောရမယ်ဆိုလို့ရှင်ပေါ့တတိပုဂ္ဂလကိုယ်စားလှယ်တဦးအနေနဲ့ပြည်သူလူထုအတွက်ပို့ပြီးတော့မှလွတ်လွတ်လပ်လပ်လုပ်ပြီးတော့အများကြီးလုံနိုင်တာတွေရှိတယ်ပေါ့နော်အဲ့တော့သူနောက်မှာနိုင်ငံရေးပါတီသူကကြောတောင်းနောက်ခံမရှိဘူးအဲ့တော့သူကပြည်သူမျက်နှာပဲထောက်ယုံနေလို့လေ။နော်နိုင်ငံရေးပါတီရဲ့မူဝါဒတွေကိုသူလိုက်နာစရာမလိုဘူး။ဥပမာအဖြစ်ဆိုရင်အန်တီတို့ပြီးခဲ့တဲ့ရန်ကုန်တိုင်းလွှတ်တော်တက်တန်းမှာအန်တီအနေနဲ့သတိပုဂ္ဂလအမတ်အနေနဲ့တင်သွင်းခဲ့တဲ့အဆိုတွေရှိတယ်လေ။နော်အဲ့ဒါတွေကပြည်သူအကျိုးစီးပွားအတွက်ပဲ။နော်အဲ့ဒီအခါမှာဒီလွှတ်တော်ထဲမှာနိုင်ငံရေးပါတီတစ်ခုကကြီးစိုးနေတဲ့အခါကြတော့နော်အဲ့တော့အဲ့ဒီတခါအဲ့ဒီနိုင်ငံရေးပါတီရဲ့ခေါင်းဆောင်နော်တိုင်းအဆင့်ဒါတိုင်းအဆင့်ခေါင်းဆောင်ပြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဖြစ်တဲ့အခါကျတော့ပါတီရဲ့မူဝါဒကိုလွှတ်တော်ကလိုက်နာရအောင်။ဘာကြောင့်လဲဆိုတော့လွှတ်တော်ထဲမှာပါတဲ့လွှတ်တော်ကိုစလဲတည်းတချိန်ထဲမှာအဲ့ဒီပါတီရဲ့ပါတီဝင်တွေဖြစ်နေကြတယ်။နော်အဲ့တော့ဒါပြီးခဲ့တဲ့ဒါတမိုင်းကြောင်းမှာအတီလို့ကြည့်လိုက်မယ်ဆိုလို့ရှင်ဒီလိုပဲဖြစ်ခဲ့တယ်။အဲ့တော့ပြည်သူလူထုအတွက်ကိုလိုအပ်ရင်လိုအပ်တယ်လို့လွှတ်တော်ကိုစလဲတွေကသူတို့ရဲ့စံထားတွေကိုမတင်ပြနိုင်ဘူး။
ဘာကြောင့်လဲဆိုတော့တို့ရဲ့ပါတီကထိတ်ချုပ်ထားတယ်။နော်အန်တီတို့အဲ့ဒါလောလောလတ်လတ်ရခဲ့တဲ့သင်ခန်းစာဖြစ်ပါတယ်။ဒါကြောင့်မလို့တတိပုဂ္ဂလတီကိုလွတ်တော်ထဲမှာပြည်သူတွေကပို့ချင်းအဖြစ်ပြည်သူလူထုအတွက်အရှုံးလုံးဝမရှိဘူး။သူပုဂ္ဂိုလ်တွေကပါဘူးဝိသနာရှိတဲ့ဆိုတော့အခွင့်အရေးရှိလို့ပေါ့နော်။နောက်ပြီးတော့တချို့ဆိုလို့ရှိရင်ဒီသူတို့ဒီကောင်တွေကြီးတို့ကလည်းဝင်နေတဲ့ကိစ္စမှာဆိုလို့ရှိရင်အမေကမလို့လေသူတို့ကပုံတော့ခီးများလို့ဝင်တိုင်းဖြစ်တယ်လို့ဆိုတော့ဒီကုလားပြုံးကြိမ်းကြတယ်ဆိုတော့ဆူဆဲတာရဲ့ရှိပါတယ်ကျွန်မတက်ပေါ်အောင်ပါနဲ့တုံ့ပြန်ပါခင်ဗျာဒါကတော့လေဟိုကိစ္စတစ်ခုတည်းမှာပေါ့နော်အချောင်းဟိုပေါ့အဖြေများစွာရှိတယ်ပေါ့နော်ခုနအချောင်းရဲ့အများစွာရှိတယ်ပေါ့ခုနအန်တီထောက်ပြတဲ့အချောင်းရာကတော့ဒါအချောင်းရင်းတစ်ခုပေါ့ခုနသားပြောတဲ့အချောင်းရာတွေကလည်းဒါဖြစ်နိုင်ပါတယ်ပေါ့နော်ကိစ္စတစ်ခုဖြစ်လာပြီဆိုလို့ရှိရင်အန်တီတို့အဖြေတစ်ခုလည်းရှိတာမဟုတ်ဘူးလေနော်အများကြီးအဖြေအများကြီးရှိပါတယ်အဲ့တော့ခုနကဟိုပြည်သူလူထုပြောနေကြတယ်ပေါ့နော်ခုနအခွင့်အရေးယူခြင်းလို့တတိပုဂ္ဂလလုပ်တယ်လို့နော်ခုနလို့ပေါ့နော်အခွင့်လန်းဟိုရှာခြင်းလို့လုပ်တယ်လို့ဒါတွေကလည်းဖြစ်နိုင်ပါတယ်ဒါပေမဲ့နောက်ဆုံးမှာတော့ပြည်သူကဆုံးဖြတ်ရမှာပဲပြည်သူကသိပြီးသားဘသူကအခွင့်အရေးလိုချင်လို့လုပ်တယ်ပေါ့နော်ဘသူကဖြင့်ဘယ်တော့ကတကယ်တည်းကတစိုက်မမတ်လုပ်ခဲ့တယ်ဆိုတော့ဒါပြည်သူကသိပြီးသားဆိုတော့အန်တီတို့သိပြီးတော့ဒီပုံမှာစိုးရင်ပူပန်စရာမလိုဘူးလို့တော့ထင်တာပဲလေနော်ဟုတ်ကဲ့ပါအခုကျွန်တော်ဒီလူလက်ရှိရောက်တဲ့ဒီပြိုင်ပွဲတော့ကျွန်တော်ရေးကြည့်ရပါဟိုအန်တီတို့ဒီအရင်ဟောက်စနစ်ပေါ်တော့ကျွန်တော်ပါတီနေနဲ့ဝင်တိုင်းခဲ့တယ်ပေါ့နော်အခုကျွန်တော်တတိယကလာပြေဝင်တဲ့အခါကျတော့ဘလို့ခက်ခဲရှိရဲ့လူတွေနဲ့ဟိုပတ်ချောင်းကြီးရဲ့မက်ဆေ့ချ်ရင်းနေမှာနေရပါသေးတယ်တခြားနေရာတော့လူတွေကွာမှုကြီးဖြစ်လေခင်ဗျာဘုဖွေလင်းပြောရင်မဲဆွဲစီယုံတဲ့အခါမှာတော့ဟိုအခက်ခဲတွေရှိတာပေါ့လေ။ဘာကြောင့်လဲဆိုတော့ပထမဆုံးကဒါငွေချေကိစ္စပေါ့။ငွေချေကိစ္စကအဲမြို့နယ်မှာဥပမာအဖြစ်ဆိုအန်တီဆိုဗဟန်းမြို့နယ်အာမှာအန်တီကဗဟန်းမြို့နယ်အောင်နိုင်ရေးအဖွဲ့တခြားသောနိုင်ငံရေးပါတီကြီးတွေရဲ့ဗဟန်းမြို့နယ်အောင်နိုင်ရေးအဖွဲ့တွေနဲ့အန်တီကပြန်ရတာဩ။နော်။အမပြည်ခိုင်ဖြိုးကလည်းသူ့ရဲ့အောင်နိုင်ရေးအဖွဲ့ရှိမယ်။အာ NLD ကလည်းသူ့ရဲ့အောင်နိုင်ရေးအဖွဲ့ရှိမယ်။အဲ့တော့အဲ့လိုပါတီကြီးတွေနဲ့ပြန်ရတဲ့အခါကျတော့ပါတီကြီးရဲ့ဥပမာအဖြစ်ဆိုလို့ရှိရင်မြို့နယ်တစ်မြို့နယ်မှာပါတီကြီးရဲ့ကိုယ်စားလှယ်ကအနည်းဆုံး3ယောက်ကတော့ရှိတယ်လေအဲ့တော့သူတို့က3ယောက်ဆိုတဲ့အခါကျတော့တိတ်ဒီရွက်ကောက်ပွဲအောင်နိုင်ရေးအတွက်ကိုဒီအောင်နိုင်ရေးအဖွဲ့ကတိတ်300သုံးခွင့်ရှိတယ်3ယောက်ဆိုတော့နော်အနည်းဆုံးတိတ်300သူကသုံးခွင့်ရှိတဲ့အချိန်မှာအန်တီကတော့တိတ်100ပဲပြိုင်ဘက်ကိုပြိုင်ဖို့အတွက်ကိုအန်တီကတိတ်100ထက်ပိုပြီးသုံးခွင့်မရှိဘူးလေနော်အဲ့ဒီအခါကျတော့အဲဥပမာအဖြစ်ပေါ့နော်အာဒီလိုပါတီကြီးတွေကမဲဆွယ်စည်းရုံးမှုအော်၃ချိန်လောက်တိုင်းအန်တီကတော့တစ်ချိန်လောက်ပဲလုံနိုင်မှာ။အော်သူတို့က၃ချိန်လက်ကန်းဆာဆောင်ဝင်နိုင်တဲ့အချိန်မှာအန်တီကတော့ဒါငွေကြေးရကန့်သက်ထားတဲ့အတွက်ကြောင့်မလို့တစ်ချိန်ပဲလုံနိုင်မှာပေါ့နော်။အဲ့လိုမက်ဆွတ်စည်းရုံးတဲ့အခါတွေမှာဒီလိုအခက်အခဲတွေကတော့ရှိတယ်။တခါကိုယ့်ရဲ့ပြိုင်ဘက်တွေကလည်းနိုင်ငံရေးပါတီကြီးတွေကဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံရေးပါတီကြီးတွေကဒါနှစ်ပေါင်းများစွာကလေးကရှိခဲ့တဲ့ဟိုမက်ကနီဇင်ပေါ့ရန်နေရာတွေပေါ့အဲ့ဒီရန်နေရာတွေကိုတတိပုဂ္ဂလကိုယ်စားလှယ်နေနဲ့အခုမှအန်တီတို့ကဖြစ်ရတာ။အခုမှရုံးငန်းဖွင့်ရအခုမှ step share ရအခုမှ volunteer share ရဆိုတဲ့အခါကျတော့အဲ့ဒီလိုမျိုးပေါ့နော်။ဟိုလိုအပ်ချက်တွေဘိုင်းကလည်းဒါရုံးပိုင်းဆိုင်ရာပေါ့နော်။ဒါဒီလုပ်ငန်းတစ်ခုရွက်ောက်ပွဲအောင်နိုင်ရေးအဲလုပ်ငန်းစဉ်ကြီးချောချောမွေ့မွေ့ပြီးဖို့အတွက်ကိုအကောင့်တွေပေါ်တဲ့နေရာမှာလိုအပ်ချက်တွေအများကြီးရှိတာပေါ့နော်။အဲ့တော့ဟိုစိန်ခေါ်မှုတွေအများကြီးရှိတာပေါ့။အန်တီကတော့လောလောလတ်လတ်ကြုံတွေ့ရတာတွေကတော့နိုင်ငံရေးပါတီတချို့ကပေါ့နော်ပါတီကြီးတချို့ကဒါစနစ်တကျဟိုတိုက်ခိုက်တာတွေပေါ့ပုဂ္ဂိုလ်တွေကတိုက်ခိုက်တာတွေနဲ့အန်တီတို့ဟိုတွေ့ရပါတယ်เนาะဒါကြောင့်မလို့ဟိုအုပ်စုလေးတွေဖွဲ့ပြီးတော့ဒါတိုက်ခိုက်နိုင်တယ်တခါတစ်ချိန်ထဲမှာအာကိုပြိုင်ဘက်ကိုအားနေသွားစေမယ်ဝါဒဖြတ်မှုတွေပေါ့နော်ဝါဒဖြတ်မှုတွေကိုလည်းနိုင်ငံရေးပါတီကြီးအချို့ကတည်တည်ချာချာဟိုစနစ်တကျလုံနိုင်တယ်လုံလာကြတာကိုတွေ့ရတယ်ပေါ့နော်အဲ့တော့အမှန်ကတော့ဒါတွေကအန်တီတို့ရွေးကောက်ပွဲဥပဒေတွေနဲ့လည်းညီဆုံးပါတယ်။တခါနိုင်ငံရေးပါတီများလိုက်နာရမယ်ကျင့်ဝတ်စည်းကမ်းပေါ့နော် COC ရေးနဲ့လည်းဒါညီဆုံးတယ်ပေါ့နော်။အဲ့တော့ဒါပေမဲ့တကယ်တမ်းမှာကမြို့နယ်အောင်နိုင်ရေးအဖွဲ့တွေကဒါတွေကိုမသိဘူး။ဒီ COC ဒီကိုမသိဘူး။ရွေးကောက်ပွဲဥပဒေရတရားမဲ့ပြုချင်းမှုတွေကဘာတွေလဲဆိုတော့သူတို့မသိကြဘူးပေါ့နော်။မသိကြတဲ့အခါကျတော့ပေါ့နော်ဒီလိုတတိပုဂ္ဂလကိုယ်စားလှယ်တွေအပေါ်မှာအထူးသဖြင့်အန်တီဆိုရင်ပေါ့အန်တီကအမျိုးသမီးလည်းဖြစ်တယ်ဒါနိုင်ငံရေးပါတီကြီးတွေကိုလည်းပြန်ရတဲ့အခါကျတော့အန်တီကိုဆိုလို့ရှိရင်ဒါနေအမျိုးမျိုးနဲ့ဒါစနစ်တကျတိုက်ခိုက်တာတွေပေါ့နော်ဗတ်ပေါင်းစုံကတိုက်ခိုက်တာတွေရှိပါလေဟုတ်ကဲ့ပါအခုကျွန်တော်တို့ဟိုအန်တီအနေနဲ့ဒီဒီရဲ့ဟိုဟာလည်းတို့တော်ဝင်ခတ်ဆောင်တဲ့အချိန်မှာလည်းကောင်းမွန်တဲ့ဆိုလေးတင်ပေးရတယ်များများရှိရောဒါနဲ့လို့ဟိုဆုံရားဆိုတာတချို့ဆိုလို့ရှိရင်ဟိုတော့ကမအောင်နိုင်ခဲ့ဘူးပေါ့နော်ဒါလည်းဟိုကျွန်တော်တို့စောတော့တော့ခံပါတီကြီးတွေရှိလို့သုံးသက်တာတွေလည်းရှိပါတယ်အ
တကယ်လို့လားလေအဒီရတာလေတကယ်ကျောတော့တော့ကောင်းတဲ့ပါတီတစ်ခုမှလာနေရှိလဲဆိုလို့ရှိရင်အဲ့ဒီကောင်းမွန်တဲ့အဆိုတွေဟာအောင်မြင်လာပြီးတော့ပြည်သူတွေဘဝရဲ့နေသက်လာမယ်လို့ပြောဆိုမှုခံနေရလဲရှိပါရဲ့ဒီအဲ့ဒီဘက်မှာရောအဲ့ဒီနေမှာမြန်မာပြည်ကတော့တုတ်ပြန်ချင်တယ်ဟုတ်ပြီးခဲ့တဲ့လွှတ်တော်သက်တမ်းကတော့ဟုတ်တာပေါ့ရန်ကုန်တိုင်းလွှတ်တော်မှာလေရန်ကုန်တိုင်းလွှတ်တော်ဆိုတာကပါတီကြီးတစ်ခုကလွှမ်းမိုးခဲ့တာ哦เนาะပါတီကြီးတစ်ခုတိုင်းဒေသကြီးအဆင့်ဖြစ်တယ်တိုင်းဒေသကြီးအဆင့်ဖြစ်တဲ့အတွက်ကြောင့်မလို့ဘာမှဟိုလွတ်လွတ်လပ်လပ်ပေါ့เนาะအစိုးရအဖွဲ့ကိုယ်တိုင်ကလွတ်လွတ်လပ်လပ်ဒါဆောင်ရွက်နိုင်စွမ်းမရှိဘူးလွှတ်တော်အဆင့်မှလည်းပဲပေါ့เนาะဟိုပုံလင်းမြင်သားမှုကဒီလိုနေပြည်တော်လောက်မရှိဘူးပေါ့เนาะပြည်သားစုလွှတ်တော်လောက်မရှိဘူးပေါ့အဲ့လိုအခြေအနေမျိုးမှာတိုင်းဒေသကြီးအဆင့်မှဆိုရင်တော့ဦးသားပြောခဲ့တဲ့ဟာတွေကမှန်တာပေါ့လေနိုင်ငံရေးပါတီကြီးတစ်ခုမှာအာဒီလိုတကယ်လို့များနိုင်ငံရေးပါတီကြီးတစ်ခုရဲ့ကိုယ်စားလှယ်တွေနဲ့အနေနဲ့အဒီအစိုးရကိုတင်သွင်းမယ်ဆိုရင်တော့ပြည်သူတွေကပို့အကျိုးရှိမှာပဲဆိုတာကတော့နိုင်ငံသားကြီးအစ်စင်မှာတော့မှန်ပါတယ်เนาะဟိုတချို့တဝက်မှန်တာပေါ့ခုနကသားတင်ပြသွားတဲ့အချက်မှာပေါ့เนาะဘာပါလဲဆိုတဲ့အခါကျဘယ်လိုလုပ်မလဲเนาะအန်တီသာပြည်သူလွှတ်တော်ကိုရောက်သွားလို့ပါတီကြီးတစ်ခုရဲ့ကိုယ်စားလှယ်တယောက်မဟုတ်ဘူးဆိုလို့ရှိရင်เนาะအစိုးအန်တီရဲ့အစိုးရဒီမေခွန်းကြီးကဒီလိုပဲရန်ကုန်တိုင်းမှာလို့ရှုံးနေရင်ပြည်သူတို့အကျိုးမရှိနိုင်ဘူးဆိုတော့ဒါဒီလိုမျိုးဒါတွေးကြတာလေးလည်းရှိတယ်ပေါ့လေအန်တီကပြည်သူလွှတ်တော်ရောက်လို့ပြည်သူလူထုအတွက်ကောင်းတဲ့အဆိုတင်ပါပြီတဲ့ကောင်းတဲ့ကိစ္စတွေတင်ပြပါပြီတဲ့ကျန်တဲ့လွှတ်တော်တွေမှာရောက်နေမဲ့နိုင်ငံရေးပါတီကြီးတွေကမထောက်ခံပဲနေမလားဥပမာအဖြစ်အန်တီကကိုဝန်ဆောင်မိခင်တွေကိုအခမဲ့စေကူတာခွင့်တင်တယ်ဆိုရင်အန်တီကတတိပုဂ္ဂလအနေနဲ့တင်ပေမဲ့လေကျန်တဲ့ဒီမိုကရေစီအင်အားစုတိုင်းရင်းသားအင်အားစုတွေကမထောက်ခံပဲနေမလားတခါအန်တီကအာဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့နိုင်ငံသားအခွင့်အရေးတွေကိုဆုံးရှုံးစေတဲ့ဥပဒေတွေကိုအန်တီကပြင်ဖို့တင်မယ်။ကျန်တဲ့ဒီမိုကရေစီအင်အားစုတွေကဟင်း तू တသိပုတ်ကလာမလို့ငါတို့မထောက်ခံဘူးလို့ဘလို့လို့ပြောလို့ရမှာလဲ။အန်တီအလောက်ကပေါ့နော်ပြည်သူလွှတ်တော်တွေမှာရောက်သွားလို့ရှင်အစ်စ်နော်အစ်စ်ချက်ချွတ်ဝင်လာကြတဲ့ဒီမိုကရေစီဘက်တော်သားများကိုအန်တီဥဆောင်ပြီးတော့တိုက်ပွဲဝင်သွားဖို့ပဲ။အခုလာမဲ့လွှတ်တော်အချင်းဟာအခု2010 2015အတွင်းမှာလွတ်တော်အမတ်ဖြစ်ခဲ့တဲ့တော်တော်များများပြန်ပါလာနိုင်ဖို့မရှိဘူး။ဒီလိုဒီလိုရတဲ့ဒီနိုင်ပါ။ဒီနေ့ကျေးဇူးတင်ပါတယ်။